我玩一下嘛，不，你给我去一就好了。要不干烟了？哈哈哈哈哈！干多少？烟烟了。主要是嘛嘞，都要泡面。哈哈哈哈哈！不过一个月，干啥的？苦也干，苦也比了，对吧？你也不听。马路路里的。我定心了，这把可以用的呀！哈哈哈哈哈！这把怎么装逼逼呀嘛嘞？你那个要加那个施工的时候嘞？ยุคชินสกาวเนาะไอ้สกาดิเนี่ยก็เลยเว็บขึ้นไปจนว่าเราจะไลฟ์คอมเมดี้ซะแล้วดิจนว่าเราที่ชวยมุโลซองยาวเนี่ยเล่เล่เนี่ยยาวเนี่ยป่ะเนาะไอ้เรื่องนี้หลุมเหลี่ยมเล็กๆปုံแบบนี้ที่อยู่ฝั่งนั้นนะครับแต่ปုံแบบอาเพียงอะแต่28 29 30วงจนเรามาชื่อได้หลุมเหลี่ยมเล็กๆปုံแบบนี้จนว่าถ้าเราไอ้เดเนเมนต์ကိုอุตส่าห์ไปทาได้ฌานป่ะเนาะสรุปทีเดียวมาကျွန်တော်တို့ကတော့ဒီအကလေးလေကျွန်တော်တို့ပါတယ်ဟော pre production နေနဲ့ကတော့ကျွန်တော်တို့လုပ်ထားပြီးပြီပေါ့နော်အကုန်လုံးတော့ညှိနှိုင်းတိုင်ပင်ထားပြီးပါပြီခင်ဗျာဟောဒီကလေးလေဟောကျွန်တော်တို့အတွက်စိတ်ကုန်မှုလည်းရှိတယ်နောက်ပြီးတော့ကျွန်တော်နေနဲ့ဆိုရင်လည်းဒါဒီဒီလိုမျိုး comedy ဇာတ်ကားမျိုးကိုဒါပြန်ရိုက်တာပထမဦးဆုံးပေါ့နော်ခလေးကအတွေ့တောင်းပါဘူးအခုမတောင်းပါဘူးဟုတ်ဒီနေ့မိတ်ဆက်ပေးပါအောင်အတီကားမှာလင်းရကြတော့ဒီရက်ကွက်ထဲမှာပေါ့နော်ဒီအတူပေးတဲ့နေရာနေတရုပ်ဆောင်ပါပါကိုအကိုရဲ့ရွှေရေးအရန်ကောင်းတော့လေမနဲ့တစ်ခွက်ညာတစ်ခွက်ထောက်ရင်းကြပါလေဘောနေဘောဟုတ်ဘောဘောဒီထဲမှာဒါမီယာလုပ်ငန်းလုပ်နေတဲ့အင်တာဗျူးရပျောက်နေတယ်ဘောအဲအဲ့လိုပဲဒီဝက်ဆိုက်နဲ့ตัวไอ้กูกูยิเก้เนี่ยอกอละฤคูย้ายตาบ่คูย้ายพี่แล้วตัวมีเดียบ่ตีนอมารุโลเลยตะมารุเว้ยตัวเองว่าอยู่ท่าล่ะเลยเนี่ยละเมียวพี่โดมาพี่โดมาต้อมมันน่ะกูมารุโอเคโอเคครับคือโนบอยไกรเตอร์ซะไม่มีโนบอยแชร์แก่มั้ยล่ะโนบอยกูไว้ซ้ํามายิเก้ว่าชื่อเองจ้ะครับชื่อเองยิเก้ยิเก้โอဒီကဲကိုမာတော့စားမှာအလုံးလိုက်မျိုးချမယ်အကလေးနဲ့တွေ့ရမှာပေါ့အကုန်လုံးကမှာတော့ဘောကအရန်လားအကတော်တာပေါ့အရန်အရန်လားဟုတ်တော်ဆုံးမတော်ဆုံးဒါပေမဲ့လစ်ကျင်နေတဲ့အတွက်ဒါပေမဲ့ကိုလုံးဟုတ်တယ်ကိုလုံးသတိလေးစရာစင်ပါလေသူကပေါက်နေစကားတိုင်းဘောပေါက်ပေါက်အရန်ကြည့်ရှင်လေးကတာတာအာတော့ခဏလေးတင်လိုက်တာတွေ့ကိုခါလေးရောက်အောင်အော်လို့နောက်တော့ဒီရောက်လာပြောတကွနှက်ကွက်နေပြီးတကွနှက်ကွက်နေအရှောင်းနေပြီသူဟုတ်လင်းကအရင်တော့ဒက်စာလေးဖြစ်ခဲ့ရတာဟုတ်ဘူးလင်းကလည်းကတော့ရတယ်ဒီမာအကပြိုင်မှုတာပေါ့နော်ဆိုကာကြီးတိတော်ကြီးပြိုင်မှုတော့ဗမာကကထားတဲ့အတူဆိုတော့ဒီဘက်ကရပြန်ကြနည်းနည်းလေးအရန်တော့မခက်ဘူးပေါ့နော်နည်းနည်းလေးလွယ်တာတော့မဟုတ်ဘူးပေါ့နော်နည်းနည်းတင်ရတာအမှတ်ယူရတာနည်းနည်းလေးကို့အတွက်အဲ့ခက်ခဲမရှိတာပါအကားနဲ့ပတ်သက်ပြီးတော့ကျွန်တော်ဟိုပရီပရိုဒက်ရှင်တွေလုပ်ထားရပေါ့နောက်ပြီးတော့နည်းနည်းလေးကိုယ့်အကူလည်းနည်းနည်းလေးပြန်ပြီးလေ့ကျင့်တာလေးရှိပါတယ်ဟုတ်အဆင်ပြေပါတယ်အပောက်ပြီဟုတ်ကဲ့အဆင်ပြေပါတယ်ဟုတ်ကဲ့လေးတိုက်လို့ပါမကြောက်ပါနဲ့အားပေးတာအမတော်တော့အားပေးအကွာတင်းချင်တော့ကျွန်တော်ခွေးလို့မရဘူးကျွန်တော်ဂျုံတော့ပြီးပြရမှာလားโอเคโอเคเนี่ยเงียบอ่ะป่ะเนาะชิยิงคงนะพอกูจ้ะတော့လေကိုယ့်ရဲ့ demand ရှိရယ်ကိုယ့်ရဲ့အချိန်ဝါရှိရယ်ဆိုတဲ့အခါကျတော့ကိုယ့်ရဲ့ပညာကိုလည်းလင်းတော့လေးစားနေရတဲ့သူဖြစ်တဲ့အတွက်ကြောင့်လေအကူနဲ့ဖြေတဲ့အခါကျတော့စကားအမှားပါပါမှာကြောက်တော့ထိမ့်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 နဲ့တော့ဘောကိုပဲကြည့်လိုက်ပါတော့ဘောနဲ့ကိုယ်လည်းငိမ့်ွားเนาะဒီလိုရေနဲ့ပတ်လိုက်တယ်လို့ပဲเนาะတော့ဘောကိုလားပေါ့လားပြောအကူပါကြည့်ခုနကတော့မတူးเนาะခုနကဆိုလေရောက်လို့ရတယ်ခုနကအရန်ကွင်လာဒီမားရယောက်ျားတွေကိုစိတ်ကုန်နေပေါ့ရုပ်ရှင်မဟုတ်ကျွန်တော်တို့ကယောက်ျားတွေနဲ့အသက်ရှင်မယ်ဆိုပြီးတော့ယောက်ျားတွေထွက်ထွက်လာနေလို့ရှိတာသူတို့ကကိုယ်တယောက်တည်းပဲ view မလို့အဲနည်းခေါ်လိုက်လို့ရောက်လာတာ
မရှာတော့သူကပြင်စင်တာအကုန်တဲ့ဟုတ်ကဲ့ဒါလင်းလို့ရတဲ့အင်းကြီးတာလေးပါလေတက်လာလို့ရှင်အဲ့လိုအမောပြေတာဘယ်လိုလေးပြေပါလေဒီကိုပြုံးနေမှာပေါ့နော်ပြေရကွာပြေးနေမှာမဟုတ်တာဟုတ်ကဲ့ပါအဓိကတော့စိတ်ဆန္ဒပေါ့သူဒါသူရဲ့စိတ်ဆန္ဒမှာလဲတကယ်တမ်းလဲအနုပညာဝါဒနာပါလေလေအနုပညာသမားတွေကအဲ့လိုပါပဲဟိုဘယ်လိုပြောရမလဲဘယ်လိုနေရာပဲလောက်ရလောက်ရဒါဝါဒနာပါပြီးတော့စိတ်ဆန္ဒရှိရဆိုအောင်မြင်ရပဲလေသူလဲအဲ့ဒါကြောင့်မလို့စိတ်ဆန္ဒရှိလို့ပါဟုတ်ကျေးဇူးတင်ပါတယ်ကွာဟုတ်ကဲ့အဲ့ဒါလေးထလာလို့ရှင်အပြစ်ပဲဟုတ်ကဲ့ပါဒီယောက်ျားလေးကိုစိတ်ကုန်တယ်ဆိုတော့ဇာကားလေးရပါတော့ဒါတိုက်တယ်လေးရလဲကျွန်တော်တို့ကဒီဟိုစကားစုလေးတစ်ခုကိုလှုပ်ထားဟိုဖွဲ့ဖွဲ့နှက်ထားတယ်ဇာကားလေးဆိုတော့ထူးခြားတဲ့ဇာကားလေးတစ်ခါဖြစ်တယ်ပေါ့နော်ဆိုတော့ဒီကားလေးကဟိုပြောရမယ်ဆိုလို့ရှိရင် true story ကိုဟို90ရာခိုင်နှုန်းကတကယ်အဖြစ်ပြန်ဖြစ်တယ်ပေါ့ဒါလေးတော့ဒါပြဿနာကိုသိစေချင်ပေါ့နော်ဆိုတော့ဒီကားလေးထွက်လာတဲ့အချိန်မှာလဲဒါတကယ်အပြင်မှာဒီလိုမျိုးရှိပါလားဆိုတဲ့ဟာလေးနဲ့ဟိုကြည့်ပြီးတော့ဘဝမိုးတွေပြပါစေလို့ပဲဆုတောင်းပေးပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးပါ